မြန်မာတဏှာဤလာရေထဲကထွက်ပေါ်လာတတ်တဲ့မကောင်းဆိုးဝါးသရဝါကြီးဖြစ်တဲ့ညံဆိုတဲ့သရဝါရဲ့အကြောင်းကိုဒီနေ့မှာတော့ကျွန်တော်ကမိတ်ဆွေတို့အတွက်ဗဟုသတရစေဖို့ပြောပြပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်ကတော့အစီအစဉ်တင်ဆက်သူမောင်စွဲပဲဖြစ်ပါတယ်ဒါကတော့ပြင်စီ Creator Channel ပဲဖြစ်ပါတယ်မိတ်ဆွေတို့အတွက်စိတ်ဝင်စားစရာဗီဒီယိုတွေတရေဗီဒီယိုနဲ့တောတင်းသရဝါတွေရဲ့အကြောင်းတွေကိုလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Channel ကမိတ်ဆွေတို့အတွက်တင့်တော်တဲ့ Channel တစ်ခုပဲဖြစ်ပါတယ်ဒါကြောင့်မို့ Like and Subscribe နဲ့ကူညီပေးခဲ့ကြပါအောင်ဗျအားလုံးဆင်းသင့်ဖြစ်အောင်ကြောဗီဒီယိုလေးကိုစလိုက်ကြရအောင်ဗျရေထဲမှာရှိတဲ့ထူးဆန်းတဲ့သရဝါတွေရဲ့အကြောင်းကိုပြောမယ်ဆိုရင်ညံဆိုတဲ့သရဝါကိုခြံထားခဲ့လို့ရမယ်မထင်ပါဘူးဒီဘက်ခင်မှာတော့ညံဆိုတဲ့သရဝါတွေကိုတိတ်မတွေ့ရတော့ပေမဲ့အစောပိုင်း19ရာစုနှစ်လောက်မှာတော့အရှိတိုင်းနဲ့အနောက်တိုင်းဒေသတွေမှာပါညံဆိုတဲ့သရဝါကိုတွေ့ရှိဘူးတဲ့မှတ်တမ်းတွေရှိနေခဲ့ပါတယ်။ညံသရဝါတွေကပင်လယ်သမုဒ္ဒရာရေထဲမှာနေထိုင်တဲ့ကြောက်စရာသရဝါကြီးတွေပဲဖြစ်ပါတယ်။အစောပိုင်းကာလတွေမှာတော့လူတွေကညံသရဝါတွေကိုရေပဝဲတွေလိုမျိုးခြေရှစ်ဆောင်ရှိတဲ့သရဝါတွေလို့ယုံကြည်ခဲ့ကြပါတယ်။သူတို့ရဲ့ခြေချောင်းတွေကရေပဝဲရဲ့ခြေချောင်းတွေလိုအပေါက်တွေပါပြီးတော့ပေ40ကနေ50လောက်ထိရှည်တာမလို့စင်ကာပူတောင်မှအသာလေးဖမ်းယူနိုင်ပါတယ်။ဒါမဲ့လည်းနှစ်ကာလတွေပြောင်းလဲလာပြီးတော့ညံဆိုတဲ့သရဝါကရေပဝဲလိုသရဝါမျိုးမဟုတ်ဘဲနဲ့မွေလိုမျိုးသရဝါဖြစ်တယ်လို့ဆိုကြပြန်နေပြ။ညံတွေကပေ200လောက်ရှည်လျားကြသလိုလုံးမကလည်းပေ20လောက်ရှိနေတဲ့ရေနေမွေကြီးဖြစ်တယ်လို့ဖော်ပြလာကြပါတယ်။ဒီလိုယူဆလာတာကတော့အရှိတိုင်းငကားတန်တားရေကြောင့်လို့ဆိုနေတယ်လို့ကိုယ်တိုင်မြင်တွေ့ခဲ့ဘူးသူတွေရှိတာကြောင့်ပဲဖြစ်ပါတယ်။သူတို့တွေကိုအိန္ဒိယသမုဒ္ဒရာနဲ့တောင်ပစိဖိတ်သမုဒ္ဒရာတွေမှာအများဆုံးတွေ့ခဲ့ကြပါတယ်။ရှေးမြန်မာကျန်းစာတွေမှာတော့ညံသရဝါတွေကိုတီအောင်ပုံသဏ္ဍာန်နဲ့တူပြီးတော့အလံ100 200ရှည်တဲ့ကြီးမားတဲ့ရင်းနေသရဝါတွေလို့ဖော်ပြထားတာကိုတွေ့ရပါတယ်။မွေးပုံသဏ္ဍာန်လို့မဖော်ပြတာကတော့ငကားတွေနဲ့ရောထွေးသွားမှစိုးလို့ထင်ပါတယ်။မြန်မာရာသဝင်တွေမှာတော့ညံသရဝါတွေကိုကုန်းမောင်ခဲအလောင်းမင်းတရားရိုးရရားကိုစစ်ချီအသွားမှာမုဒ္ဓမမြတ်ထဲမှာတွေ့ခဲ့တယ်လို့ဖော်ပြကြတယ်ဗျ။အဲ့ဒီညံသရဝါကအလောင်းမင်းတရားရဲ့ဆင်းနှကောင်သုံးကောင်ကိုကြိုက်ချင်စားတောက်လိုက်တယ်လို့သိရပါတယ်။နောက်ပြီးတော့အနောက်နိုင်ငံတွေမှာလည်းညံသရဝါနဲ့ပတ်သက်တဲ့အထောက်အထားတွေရှိခဲ့ကြပါတယ်။နော်ဝေနိုင်ငံသားတန်ဃာတဲ့တွေကငါးဖန်းထွက်ရင်နဲ့ညံသရဝါကိုတွေ့ရှိခဲ့တာတွေ့ဒိမ့်မတ်မှာခရီးသွားလှေတစင်းရဲ့ဘေးမှာဖျက်ပြေးသွားတဲ့ညံသရဝါတွေကိုတွေ့ရှိခဲ့ကြအောင်မှတ်တမ်းတင်နိုင်ခဲ့ပါတယ်။ Erich von Däniken လို့ခေါ်တဲ့ဖုံးတော်ကြီးရဲ့1955ခုနှစ်မှာထုတ်ဝေတဲ့စာအုပ်မှာညံသရဝါတွေအကြောင်းကိုဖော်ပြခဲ့ပါတယ်။သူ့ရဲ့ဖော်ပြချက်အရညံသရဝါတွေကပင်လယ်သမုဒ္ဒရာအောက်မှာပဲအနေများပြီးတော့ရေပေါ်ကတော့ဖုံမမျိုးချိန်နေနဲ့လေရေငြိမ်သက်နေတဲ့ကာလတွေမှာသာပေါ်ထွက်လာလေရှိတယ်လို့ဖော်ပြကြတယ်ဗျ။မိတ်ဆွေတို့ရောဘလို့ထင်မိပါသလဲဗျ။မိတ်ဆွေတို့ရဲ့ထင်မြင်စကားတွေကိုအောက်ကကွန်မန့်မှာပြောခဲ့လို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ပုတ်စီစဉ်တွေမှာပြန်တွေ့ကြပါသေးတယ်ဗျ။